အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီဗီဒီယိုလေးမစခင်မှာအတိပေးစရာလေးတစ်ခုရှိလို့ပါခင်ဗျာကျွန်တော်အရင်ကဒီ channel ကို Vibe Nation ဆိုတဲ့အမည်နဲ့လုပ်နေရကနေ Midnight Nation ဆိုပြီးပြောင်းလဲအသုံးပြုသွားမှာဖြစ်ပြီးတော့ရင်တိုင်းပဲထူးဆန်းထွေတာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာဒီဗီဒီယိုထဲမှာတော့လူလောကမှာထူးဆန်းပြီးအဖြေမရှိတဲ့အကြောင်းအရာတွေကိုတင်ဆက်ပေးထားပါတယ်ဇူလိုင်2018အလာဘားမားမြို့ခံတယောက်ကမုံတိုင်းကိုမှတ်တမ်းတင်ထားဖို့လုပ်ရင်းရိုက်ကူးမိထားတာပါ။ရိုက်နေတော့ကလုံးဝတတိမထားမိပဲနဲ့မိသားစုဝင်တယောက်ကတေချာကြည့်တော့မှတွေ့လိုက်ရတာပါ။ပရိသတ်တို့လည်းကြည့်ကြပါဦးခင်ဗျ။လူပုံစံရှိတဲ့အရာတစ်ခုကတဖြည်းဖြည်းအပေါ်ကိုတက်နေရပါဒီဗီဒီယိုကိုမြင်တဲ့ online ကသူတွေကလည်းလူတစ်ယောက်နဲ့တူတယ်ဆိုပြီးပြောကြပါတယ်ပရိသတ်တို့ရောဘာဖြစ်နိုင်တယ်လို့ထင်နေခင်ဗျဒီလိုမျိုးဖြစ်ရကပထမဆုံးမဟုတ်ပဲဆွစ်ဇာလန်နိုင်ငံမှာလည်းတက်တက်တွေဝင်းရံနေတဲ့အင်ဂျယ်လိုဖြစ်နေတဲ့ပုံရိပ်ကိုလည်းရိုက်ကူးရမိပူပါတယ်1981စပိန်နိုင်ငံဘဲမတ်စ်မြို့မှာနေထိုင်သူရဲ့အိမ်နောက်ဖေးကျမ်းပြင်မှာလူမျက်နှာလိုကြီးတစ်ခုအလိုလိုနေရင်ပေါ်လာခဲ့ပါတယ်မိဖို့ကြောင့်ဆိုတော့ CJ တွေအမိုက်တွေကနေတဆင်စွန်းပေသွားတာမျိုးလို့ထင်နေဗျအဲ့ဒါနဲ့ကြောက်လန့်ပြီးတော့အဲ့ဒီကျမ်းပြင်ကိုခွာထုတ်ပြီးအစ်စ်ပြန်ခင်းလိုက်တာတော့မျက်နှာတွေကပျောက်မသွားပဲပုံစံအစ်စ်နဲ့ထပ်ပေါ်လာခဲ့ပါတယ်2021အိုင်ယာလန်မှာရှိတဲ့ Loch Anne လို့ခေါ်တဲ့ရေကန်တစ်ခုမှာဓာတ်ပုံဆရာတယောက်ကမထင်မှတ်ပဲရိုက်ကူးမိတာပါဒီရေကန်ကဇရက်တွေအုပ်စုလိုက်ပြန်လေးရှိတယ်ဆိုပြီးနာမည်ကြီးပါတယ်အဲ့ဒါကြောင့်သူကဓာတ်ပုံကောင်းကောင်းတစ်ခုရဖို့2လကျော်လောက်ထိကိုစောင့်ပြီးရိုက်ကူးနေခဲ့တာပါတနေ့ကျတော့သူ့ရဲ့စိတ်ရှည်မှုကအရာရောက်ခဲ့ပြီးတော့ဒီလိုထူးဆန်းတဲ့ပုံစံကိုအမိအရရိုက်ကူးမိခဲ့ပါတယ်ဒီဗီဒီယိုကို frame တစ်ခုချင်းစီသေချာပြန်ကြည့်ကြရအောင်ဒီပုံစံကဇရက်အကြီးကြီးတစ်ကောင်ကိုပုံဖော်ထားသလိုဖြစ်နေပြီးတော့ဒါဟာဘလို့လုပ်ပြီးဖြစ်နိုင်တယ်ဆိုတာတကယ်စဉ်းစားလို့မရပါဘူး2021ကဗီဒီယိုဆိုတော့ AI တွေလည်းခင်မစားသေးဘူးဗျဒီဟာကတော့2019မှာတုန်းကအရန်နာမည်ကြီးသွားတဲ့ဗီဒီယိုတစ်ခုဖြစ်ပါတယ်တရုတ်နိုင်ငံကူးမင်းမြို့ရဲ့ရေကန်တစ်ခုမှာလေးလာရေလုံရင်းနဲ့ရိုက်ကူးမိခဲ့တာဖြစ်ပါတယ်ပုံမှန်9ကောင်လို့ထင်ရပေမဲ့တေချာကြည့်ရင်လူမျက်နှာက9ရဲ့ခေါင်းပေါ်မှာထင်ထင်ရှားရှားပေါ်နေပါတယ်တရုတ်နိုင်ငံကတရိတ်ဆန်တွေတစ်ကောင်နဲ့တစ်ကောင်ကိုမျိုးဆက်ပြီးတော့တေချာလေ့ကျင့်ပေးပြီးစီရေးဆရာတွေမှာအသုံးပြုတယ်လို့နာမည်ကြီးတာကြောင့်သူတို့ဖန်တီးမှုတွေတဲကတစ်ခုဖြစ်နိုင်တယ်လို့ဥတေသနပညာရှင်တွေကသုံးသပ်ကြပါတယ်ဒီဗီဒီယိုကမကြာသေးခင်က2025 8လပိုင်း29ရက်နေ့မှာပနားမားမှာနေတဲ့ကင်ဆိုတဲ့သူကသူ့အိမ်နောက်ဖေးမှာဥက္ကာခဲပြန်တစ်လုံးကျလာတယ်ဆိုပြီး social platform တစ်ခုမှာတင်ထားပါတယ်အဲ့ဒီဥက္ကာခဲကိုအိမ်ထဲယူသွားပြီးစူးစမ်းလေ့လာမှုတွေလုပ်ရင်းနဲ့အထဲကနေပြီးတော့ဘန်နွန်လိုမျိုး alien ဆန်ဆန်အကောင့်တစ်ကောင်ထွက်လာတာကိုတွေ့ရပါတယ်Algún día va a desprenderse de la piedra အဲ့ဒီအကောင်ဟာတစ်နေ့ထက်တစ်နေ့ပိုပြီးကြီးထွားလာပြီးတော့အစိုးရနဲ့တာဝန်ရှိသူတွေကအဲ့ဒီအကောင်ကိုလေ့လာသိမ်းဆည်းဖို့တောင်းဆိုခဲ့ပေမဲ့ညှင်းပယ်ခဲ့ပါတယ်အခုဆိုရင်အဲ့ဒီအကောင်ဟာသူ့လက်ထဲမှာပဲကြီးလာနေပြီးတော့ကဘာတဝင်းကလူတွေကတော့အစဖျောက်ပစ်ဖို့နဲ့နားလေတဲ့သူတွေလက်ထဲအပ်ဖို့ကိုအပြင်းထန်တောင်းဆိုနေကြပါတယ်ဒီတက်တဝါကို K25 လို့အမည်ပေးထားပြီးတော့ပရိသတ်တို့လည်းစိတ်ဝင်စားရင် social media တွေမှာကင်ပနာမာလို့လိုက်ရှာပြီး update တွေကိုလေ့လာကြည့်လို့ရပါတယ်ခင်ဗျဟုတ်ကဲ့ပါကျွန်တော်ဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးတွေကိုကြိုက်နှစ်တက်တယ်ဆိုလို့ရှိရင် channel လေးကို subscribe လုပ်ပေးထားကြပါဦးနောက်ပတ်တွေမှာလည်းဒီထက်ပိုကောင်းတဲ့ season တွေကိုတင်ဆက်ပေးသွားမှာဖြစ်လို့စောင့်ကြည့်ကြပါဦးခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ